မင်္ဂလာပါဆမ်မန်နိုလက်ချန်တော့ပြန်ကြိုဆိုပါရစေကျွန်တော်ဒီတစ်ခါဒီဓာတ်တစ်ချောင်းပေါ့နော်လုံးဝမပြတ်ဘူးဖြစ်နေတယ်ပေါ့နော်ဒီပြောရဆိုလွှတ်ပြရမယ့်အချိန်နဲ့ဓာတ်တွေရောက်လာဘလို့ပေးတွေးဒါကထက်မလာဘူးဒါကမပြတ်ဘူးဆိုတော့လူတွေတက်ကျွန်တော်နေပညာတစ်ခုမျှဝေပေးမှာဖြစ်ပါတယ်အဲတော့ကျွန်တော်ဓာတ်ကိုဘလို့ထက်အောင်လုပ်မလဲဆိုလို့ရှိရင်ပထမဆုံးလိုအပ်တာကဒီလိုမီကြီးနှလုံးလိုအပ်တာပေါ့နော်နှလုံးဒီကောင်းနှစ်ခုလိုအပ်တယ်အဲ့တော့ကျွန်တော်ဒီဓာတ်ပြမပြတ်ကိုကျွန်တော်လက်ပြမယ်ဒီမှာဒီစာရွက်တော့မပြတ်ဘူးဒီမှာတွေ့ပါစာရွက်တော့မပြတ်ဘူးနော်ဒီမှာဒီမှာစာရွက်ပဲပြေးသွားတယ်တော့မပြေဘူးဆိုလို့ရှိရင်ကျွန်တော်ဒီမှာသားပြတစ်ပြားယူလိုက်မယ်လောက်လို့စင်ဒီကောင်းလေးကိုဖြုတ်ပါမယ်ဒီကောင်းပြီးတော့ဒီမှာဒီကောင်ကိုဒီလိုချမှာနော်ဒီလိုထားမှာဖြစ်တဲ့အတွက်ကြောင့်ဒီကောင်ကိုပောက်တဲ့ခါမှာဒီလိုမျိုးအဆောင်လေးတွေပေါက်လာမှာနင်းနေကတော့လို့နော်ညောတမောရှောင်းထည့်ပါမယ်ဒီမှာရိုက်ထည့်ပါမယ်ပြီးရင်ဒီမှာနောက်တစ်ခုဒီလိုထပ်ချမယ်ဒီနော်ဒီနားလေးတယ်နော်ဒီတိုင်းနော်ဒီတိုင်းလေးနော်ပြီးရင်ဒီမှာအမုတ်ထည့်မယ်ဒီပြီးရင်ရိုက်မယ်ကြည့်နေဟာလားဒီမှာ
ပြီးရင်ကျွန်တော်ဒီမှာရပြီနော်ဒီမှာပြီးရင်ကျွန်တော်ဒါကိုညံ့တော့ဆွဲမယ်ပြီးရင်ကျွန်တော်ဒီမှာနော်တစ်ချက်လေးရင်တစ်ချက်နော်ရပြီနော်ရပြီနော်ဒီမှာခုနစာရွက်တော့မပြတ်တဲ့ဟာဒီမှာခောက်ပြီးတော့လိတာတော့မှာနော်ဒီမှာနော်ရပြီ